လောက်ဦးနှလုံး34သိန်းပေးဝယ်နေတဲ့အမရွတ်ရဲ့ကျွန်တော်ချီကိုလာကြပါလို့ပါမတုံးစားမရတဲ့ဒီကဦးချီနေလဲ40ဗျာရောက်စားမယ်ဟုတ်အင်းဟုတ်ကဲ့ရှာမသမီးစောက်စားကြီးစောက်ဤတပုတ်ပုတ်ဆရာအဲဂါထာနင်းနေကျန်းနေသလားလို့ဂါထာကျမ်းမှာဆေးဆွမ်းပါလေဟုတ်ကဲ့ဆရာအောက်လန်းဂါထာဟုတ်ဆရာအင်းစီပင်နဲ့စာမန်စာမန်နဲ့စီပင်စီပလီဒီပလီဒီဂွီမင်းတို့နှစ်ယောက်ကိုဆရာဂွီစဲကျွေးမယ်ဟဲ့အဲဂွီစဲဆိုတော့ဆရာဟေးဘွားလို့မရတော့ဘူးဆရာအမဲယူကြည့်လို့ဖြစ်နေမယ်ထင်တာပဲငုံထားပေါ့ဗျာဟုတ်ပါဗျာဘာလို့ပြောနေတာတော့ဆရာဘာလို့ပြောနေတာတော့ဂွီဆိုတာစဲကျွေးမယ်မိထားအောင်လို့ဟုတ်တယ်ဗျာဟုတ်ပါဗျာစမန်းမယ်ဟဲ့ဟုတ်မှန်ပါဗျာအိုးလက်ကလေးချီတော့မကြီးရွမ်းတာကြောစီတယ်ဝင်လို့ဖိတ်ဖယ်လို့ပါလိုက်ဆရာဂါထာနည်းနည်းကျန်းတော့ကျန်းနေတယ်ဆရာ။အောင်လန်းဂါထာတွေဟုတ်ကဲ့ပါဆရာ။ဂါထာကျမ်းမှာဆေးဆွမ်းမှာ။ဟုတ်။အောင်။မာလကာပင်ခွာကြမောင်းစင်လို့ထား။ဟိုလူဝင်ထောင်းဒီလူဝင်ထောင်း။ဖေလို့ပါမောင်း။အေး။ငါမှန်းပါမယ်။မဟုတ်လေဆရာဒီဂါထာဒီပဲရောက်လာပါပြီ။ငါအောင်လန်းဂါထာတွေလို့ဆိုပါ။ဟုတ်ကဲ့ပါဆရာ။လိုက်ပါအောင်။ဟွာ။ဒီကျေဆိုတဲ့ကောင်ရဲ့ဘဝမအေးချမ်းတော့။အဲ့တော့ကျစ်နာရီဖြစ်ပြီးတဲ့နောက်ပိုင်းမှာကျောက်ကကဲကိုအောင်မိုက်တော့ကျွန်တော်စကားပြောမှမပြောဘူးကျောက်တော့မှပါလာတဲ့ကောင်တွေကလုံးဝတည့်ရဲဆဲရဲနေပြီပဲအကြောက်တဲ့ကောင်ပဲခပြက်ပတ်ကိုပိုက်ခါ I'm Damien ဟုတ်ကဲ့ကွတ်တယ်တော့မင်းကငွေနေတယ်ဟဲ့ဟိုတိုင်းဟုတ်ကဲ့မော်လမ်းသင်ကြီးရော